ตามไม่ยาวล่ะไล่มาล่ะเหมือนน้องไล่มาล่ะไล่มาอันนี้มากี่หาพงศ์ตาสะดอกเขาจะมาอีเนี่ยกูเต้นสิ่งที่เผาเดือดเนี่ยเผาพี่รอตัวเองเปลี่ยนเชนเนลูกเยอะเลยบ่เนาะ ตัวมียาวสุดเปลี่ยนเนี่ยนะสวยกี่หาตัวนี่เนี่ยคลีตุดูทาร์อะไรคลีเดียซานิสุรคลีตัวเขาใช้ตัวอะไรใช้ไปแล้วทัดตัวเราเกี่ยอะไรตามหรือเราไม่นายนอเลยขาจ้าเราอาม่ามาตู้ขอท้าบุกูมาอาศัยตัวเดียวอย่างขอท้าปีบ้าไม่สมมาเย็นเปียวว่าเลยเจ้าอะไรที่เจ้าอะไรนะเจ๊สเราเว้ยมาเนี่ยตอนเราเว้ยมาฮะพงศ์เลยว่าจะเราเว้ยมาไอ้พงศ์เนี่ยอะไรจะเราดาลี่อะไรที่ไปพงศ์อะไรเราอาม่าเอาปีซานิชาได้บ่ก็เราตู้เล่นเปล่าตัวลูกตู้เช่นนี้นะบ่ตู้เล่นปีมาบ่มาเข้าเปล่าอามารู้ด่าอากงลงตีมาขี้ห้าคลีดิอากงลงดิอามาตาตะมีอยู่แบบอากงลงแทนดูท่าไปแต่ถ้าใครเล่นน่าสะใจเลยชัวโอ้ยได้สารภาพมาโอ้ยได้โอ้งาเป็นลูกสัตว์แสนนี่เลยองเราชี้เดียดูทำไมสาเรดูอากงลงลูกไม่เป็นลูกปงนั้นสัตว์แสนเลยส่วนลูกไร้ที่เดียดว่าอามาเป็นลูกมาขันสาเรา อืมอาม่ากามันนักกามาที่ใจเอ๊ะยัดชะตาจะมาฟงในคอเลยฟงเส้นนี้เนี่ยไปการไล่เด็กการไล่ดอกอาม่าเอเร่กูเต้นอยู่ด้วยเร่ลีจับบ่เนาะไอ้ตุ้นนี่เรนนานเลยลีจับเนี่ยลีจับนามาด้วยส่วนพระธรรมจะลงหรอมาเต้นมีช่องไล่ว่าไปส่วนแล้วมีเรื่องข้างหน้าเพียวเลยกูเต้นอยู่ด้วยลูดีมาด้วยเนาะหกล้านตีอยู่ส่วนยังน้องอาคีฮามาเมียนชิ่งนี่แค่เลยส่วนกูเลยไอ้จะลงแล้วกูยี่ขาพี่เลยจับบ่นักจะลงหน้าสุดเลยไม่เอเร่สุดบ้างน้ามาเล
င်းစိတ်တွေဖောက်တယ်တဲ့ဖောက်ပြီးတော့သူအိမ်ပြန်ချင်တယ်လို့ပြောတယ်ပေါ့နော်အခုနောက်ပိုင်းမှာအလူရှင်တွေကလည်းသူ့လက်ထဲကိုမုံမိုးလေးတွေပေးပေးသွားတာရှိတော့သူ့စိတ်ကဖောက်တဲ့အချိန်ရဲ့ကောင်းတဲ့အချိန်ကမျှနေတော့ဒီပတ်စံရရင်သူ့အိမ်ကိုသူပြန်လို့ရမယ်အဲအဲ့အစ်တီသူတွေးထားတဲ့အတွက်ကြောင့်မလို့ငါလက်ထမပတ်စံနေရနေပြီဆိုပြီးတော့သူကဂေယာကိုပြောပါလိမ့်မယ်ဂေယာကျတော့လည်းအပြင်မှာဒီအချိန်ကျတော့ဟိုအဆင်မပြေမှုတွေအများကြီးရှိတယ်လေအလိုမျိုးမတမာတဲ့သူတွေနဲ့သူတွေ့သွားမှကြောက်တော့မပြန်စေချင်ဘူးပေါ့အဲ့ဒီအခါမှာသူကမရဘူးစပြန်နေတယ်ဆိုပြီးဂေဟာကသူတို့နဲ့ကလေးတွေတူတူထားတဲ့ကလေးတွေကဇာနီဆိုတဲ့ကလေးကိုသူခေါင်းကိုရိုက်သွားတယ်တဲ့ရိုက်ပြီးတော့သူထွက်သွားတော့ဂေဟာလည်းတားမနေတော့မနိုင်တော့တဲ့ခါကျတော့မတားတော့ဘူးတဲ့တွေ့တဲ့လူတွေအကုန်လုံးကလည်းသူကစိတ်ဖောက်နေတယ်ဆိုတော့ပုံစံမျိုးဖြစ်နေတော့မခေါ်ရဲကြအောင်ဟောအမားလို့ဆိုရင်တော့ချော့နေကြလူဖြစ်တဲ့အတွက်အဲခဏလောက်ခေါ်ထားလိုက်ပါလားသူ့ကိုလက်ခံတာမှကိုလာပြီးတော့သူ့ကိုခေါ်လို့ရမယ်အမားကလည်းမုတ်သားလေးမုတ်စားကျင်လို့ဘိုက်စာနေဆိုပြီးတော့တောင်းစားပါတယ်တဲ့မုတ်ဆိုင်တဆိုင်ရတဲ့အဲ့တော့မုတ်တွေတော့ထည့်ပေးလိုက်တယ်တဲ့နေပါလားဆိုတော့မနေဘူးလို့ပြောတယ်တဲ့အမားကအခုသူထွက်သွားတဲ့ကိစ္စမှာသူ့ကိုလက်ခံထားတဲ့သူရှိရင်အမားတော့ခေါ်မယ်ခေါ်ပြီးခုနပြောတဲ့ဇေယုံပို့မယ်နတ်ဆင်သားမှဒီစိတ်ချမ်းမကြီးမကောင်းတဲ့သူတွေကိုကုပြီးတဲ့ဇေယုံရှိတယ်ပေါ့နော်အဲ့ကိုပို့ပြီးတာနဲ့အမားအိမ်ပြန်ပေးမယ်ပြီးတော့ဒီကလေးတွေကိုဟိုသူ့တယောက်တည်းပေါ့အဲ့အမအောင်ပေးစားနေချာအတိုင်းပေါ့ကတော့ဟိုသူ့လင်ပြောက်သွားလို့သူဖြစ်နေတာပေါ့သူလှုပ်ပေးမှာပေါ့မဟုတ်ပါဘူးအမတို့ဒါအကုန်လုံးဒီမှာဂေဟာကလေးတွေအကုန်လုံးဒီအမသားသမီးတွေလိုပဲအကုန်လုံးကိုဒန်းတူထားပါတယ်ကိုစင်မဆုံးတော့ကလည်းအမတို့ခံစားရပါတယ်လူသားတွေကလူတယောက်ဖြစ်တဲ့အတွက်နာရေးရအစားအမတေချာလေးလှုပ်ပေးခဲ့ပါတယ်ကိုကြီးတင်ရင်မှမဟုတ်ပါဘူးအတက်ရှိသေးလားကိုကြီးတိုင်းဂျမောနေလေလားသိရမလားဟုတ်ရဲ့ကိုကြီးတိုင်းကမင်းသားလိုက်တော့တဲ့အော်စသည်တုံးကတော့စိတ်မကောင်းစသည်တုံးကအမခဏခဏလည်းပြောပါတယ်စိတ်မကောင်းဟဲ့ဒီလိုမျိုး928မြတ်တာကြီးကို1500ကိုပြောင်းလိုက်ကြတယ်ပြီးတော့အောက်လုံးနေနဲ့ဟိုလူတော်တော်မမြအမကဟိုစကားဆိုလဲပေါ်တင်ပြောတတ်တယ်ပုံမှန်လင်းလင်းပြောတတ်တယ်အဲပြီးလို့ရှင်လဲတိတ်တိတ်မခံဘူးအမမကောင်းတဲ့အကျင့်ကအဲ့ဒီအခါမှာမနိုင်တော့တဲ့ခါကျအောက်လုံးနေနဲ့အမကိုဘလိန်ကြတယ်မနိုင်တော့ရင်အောက်လုံးဘလိန်လာကွာတိလာအဲ့လိုမျိုးဖြစ်တဲ့ကိစ္စနဲ့လာမှာဘလိန်ဒါပေမဲ့အမတို့ကပြောချင်တာကနောက်ပိုင်းကျတော့တိလာတကွာကိုသိန်းကိုငါဘလို့ဆက်ဆံနေလဲအုံနောက်ရှိတဲ့သူထမင်းစားတဲ့သူအကုန်လုံးလူမှန်ရင်ဘလို့ပုံစံနဲ့ဆက်ဆံလဲဆိုတာလူတိုင်းသိတဲ့အတွက်အမဘလို့မှမခံစားရတော့အော်ဒါသည်လူမဟုတ်တဲ့သူတွေငါ့ကိုပြောတာပြောပါစေသူတို့ကိုတလိမ့်ဆန်အတွေးခေါ်အုံနောက်လောက်ပဲအမထားလိုက်တယ်ပြီးရင်သူတို့မှကမအေမြတ်တာတာသမီမြတ်တာဟိုမိမ့်မချင်းကိုချင်းစာတမဲ့မိန်ကလေးပဲ bling bling ယောက်ျားလေးပဲ bling bling အဲ့လိုစိတ်မရှိဘူးလို့အမတတ်မှတ်ပြီးတော့ပဲသူတို့ဥပိ္ပခါဖြူလိုက်တော့တယ်ကြောက်ရစီအစ်စ်ပြောင်းလာပြီနော်အင်းတေးစလောက်ပေးမှာလောက်ပေးမှာနေအကောင်လောက်ပေးမှာဟဲ့ဖုန်းလေးကတလုံးကြီးနော်ဖုန်းလေးကလည်းတလုံးဒါလေးကလည်းပြေပြေဖုန်းရတလားအရှိတယ်အများကြီးပဲပုံဆက်တော့ဘလို့နေလဲမလို့ပြန်ပြင်းတယ်တမန်နှလုံးလေးဟတွေ့ပြီလားတွေ့ပြီလားဒါပေမဲ့အမအဲ့တွေ့ပြီလားနောက်ပိုင်းမှာအမမှာသူ့ကိုခေါ်ထားဖို့အခုမှအဆက်အသွယ်တယောက်ရတယ်ခေါ်ထားပြီးပါမယ်ဆိုအမရမ်းပျော်သွားတယ်
နောက်တစ်ခုဟိုအလူရှင်တယောက်ကိုအမသွားပြီးတော့ပြောကြည့်လိုက်တာအရန်အားနာနေပဲဒီလိုမျိုးဖြစ်ပြနေတဲ့အချိန်မှာရေကြီးဗာကြီးအချိန်မှာဒီလိုကိစ္စအသေးပြောမှာပေါ့အဲဒီဟာအသေးလောက်ကိုလာပြီးခေါင်းထဲထည့်တော့လူတွေအကုန်လုံးစားစရာမရှိတောက်စရာမရှိဖြစ်တယ်ဒါပေမဲ့ညီမလေးရဲ့အရာရာတိုင်းကဟိုပြောလို့ရှင်လူတွေပဲသူလည်းသူ့ပြဿနာလေးကိုခဏလောက်ကဲတင်လိုက်ရင်သူလည်းအဆင်ပြေသွားမှာပဲအဲ့ဒီစိတ်နဲ့ပဲအမတို့အကြီးပုံကြီးထည့်တာတော့မဟုတ်ဘူးဒါတန်ရောစင်တစ်ခုပဲအဲ့ဒီအတွက်ကြောင့်မို့လို့ဟောဒီစိတ်ကျမ်းမာရေးဆေးရုံတက်ခဲ့ရင်အလူငွေလေးတက်တာအားပါဝင်ပေးပါမယ်ဆိုတော့တယောက်ထွက်လာတယ်အဲ့နှစ်ခုတည်းနဲ့ကိုအားရှိသွားပြီခတ်တာအမကိုယ်တိုင်ဘာမှမချမ်းသာနေတဲ့အတွက်အမလာခဲ့နင်လာခဲ့လိုက်ငါလုပ်ပေးမယ်ဆိုပြီးတော့ဒါရဲရဲအမမခံရတာကျန်တာတော့လုတ်ချင်တဲ့စိတ်အပြည့်သူတို့ကူချင်တဲ့စိတ်အပြည့်ရတော့အမမရှိပါဘူးဆေးရုံတင်ချင်တယ်နောက်တစ်ခုသူ့အိမ်လေးကိုပြန်လွှတ်ချင်တယ်သူ့မိသားစုလေးနဲ့တွေ့သွားတဲ့ခါကျရင်လူတိုင်း IPT လေးကိုဟိုထပ်တူခံစားရမယ်လို့ထင်ပါတယ်အဲ့ဒါလေးကိုအသေးကိုကူပေးကြပါလို့တခါမှဒီလိုမျိုးဟိုဘာလူပေးပါညာလူပေးပါဆိုပြီးတော့ဒီအလူရှင်တွေကိုချက်တော့လူရှင်တို့တခါမှအပူမကပ်ဘူးပါဘူးဒီတခါလေးကိုတော့အသေးဒါရမှာပါကူနိုင်မနဲ့အခြေအနေလေးရှိမှကူကြပါမကူဟိုဘယ်လိုပြောမလဲကိုချင်းစားတယ်ငါမှမရှိဘဲနဲ့ तू ကဘာလို့လာပြီးကူခိုင်းနေတာလဲကိုဘကကိုကူပေါ့ကိုဘကကိုရှည်တဲ့ကိစ္စဒါတိတယ်လူတိုင်းကဟိုအဆင်မပြေတဲ့ချိန်မှာအဲ့လိုမျိုးတည်တယ်အဲ့ဒီတော့ကြောင့်မို့လို့အစဉ်ပြေမလာကူပေးကြပါအကုန်လုံးကိုကျေးဇူးတင်ပါတယ်ကူနေတဲ့တဦးတယောက်ချင်းစီတိုင်းမရှိစကားမကြားပါစေနဲ့ဟိုနေကူပေးတဲ့လူတိုင်းဘယ်ဘဝရဲ့ရောက်ဘယ်နေရာရဲ့ရောက်နှွေးထွေးတဲ့မြတ်တာတွေကိုရရှိကြပါစေလို့အသေးအဆွတောင်းပေးပါတယ်ရှင့်